ကျွန်တော် channel လေးပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တော့ဖုန်းဘက်ထရီရဲ့ပြက်လေးကိုဘယ်လိုသုံးရမလဲဆိုတာရယ်ကျွန်တော်တို့ wire ထဲမှာမီးမရှိစမ်းနေတာဘယ်လိုလုပ်ရမလဲဆိုတာရယ်ကျွန်တော်လူရင်းလောက်တဲ့ spot wedding ဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ပြတ်သွားမှာဖြစ်ပါတယ် okay ကျွန်တော်တို့ဗီဒီယိုလေးကိုလိုက်ကြည့်လိုက်အောင်ကျွန်တော်ပထမဦးဆုံးအနေနဲ့ဖုန်းဘက်ထရီအပြက်တွေမှာရှိတယ်ကျွန်တော် BNS ကတ်လေးကိုကျွန်တော် power bank တက်ခဲ့အလွတ်တွေမှာကျွန်တော်အာသွင်းစနစ်အနေဖြင့်အသုံးချမှာဖြစ်ပါတယ်ခင်ဗျ Okay ပြီးသွားရင်တော့ကျွန်တော် BNS ကတ်ရဲ့ attract တွေမှာကျွန်တော်ဘက်ထရီရဲ့အပေါင်းတို့ကိုတခြားချိန်ပါမယ်ပြီးတော့ကျွန်တော်အသွင်းကြိုးတက်ပါမယ်ကျွန်တော်အသွင်းကြိုးတက်တဲ့နေရာမှာကျွန်တော် BNS ကိုမကွာခင်ကျွန်တော်ဖုန်းဘက်ထရီပေါ်မှာကျွန်တော်အပေါင်းတို့တခြားပြထားပါတယ်တခြားမှတ်ပြီးကျွန်တော်အသွင်းကြိုးကိုကျွန်တော်အပေါင်းတို့တခြားတက်ပါကျွန်တော်5 volt နဲ့တွင်းရမှာဖြစ်ပါတယ်ကျွန်တော်ဖုန်းရဲ့ adapter နဲ့တွင်းဖုန်းအသွင်းကောင် adapter နဲ့တွင်းဒါမှမဟုတ်အသွင်းမီလုံးရဲ့ adapter ကောင်နဲ့တွင်းပါကျွန်တော်ဖုန်းအသွင်းရဲ့ adapter ကောင်နဲ့တွင်းမယ်ဆိုရင်တော့ကျွန်တော်နိုင်ဝဲတော့45မိနစ်ပဲတွင်းပါကျွန်တော်မီအသွင်းမီလုံးနဲ့တွင်းမယ်ဆိုတော့ပိုကောင်းပါတယ်ဘာဖြစ်လို့သူ့မှာကအချက်ပြမိပါတဲ့အတွက်အပြည့်မပြည့်ကိုသိရပါတယ်ဗျခေနံပါတ်2အနေနဲ့ကျွန်တော် C-coding က transistor သုံးမယ်ကျွန်တော် LED သုံးမယ် resistor 2.2k သုံးပါတယ်ပြီးရင် internal သုံးပါမယ် internal ဒီလိုမျိုးမခွေရင်ကျွန်တော် supply ကိုခွေလေးရပါတယ်ပြီးမှကျွန်တော် case ဆိုပါမယ်ကျွန်တော်ပင်ရအောင်တော့ပုံမှန်ပြထားပေးပါမယ်ကျွန်တော်ဒီမှာ transistor ကိုတော့ဒီဘက်မှာကပထမတစ်လုံးမှာတော့ကျွန်တော် collector ရဲ့ပြီးရဲ့နောက်တစ်လုံးမှာကျတော့ emitter ရဲ့ကျွန်တော် collector ရဲ့ဆက်ထားပါတယ်Okay ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော် spot wedding အကြောင်းပြောမှာဖြစ်ပါတယ်လူတိုင်းလည်းကျွန်တော် power bank တွေကိုယ်တိုင်ဆင်လာပြီးဖြစ်တဲ့အတွက်ကျွန်တော် power bank တက်ခဲတွေတချို့ကခဲနေဆိုတာရှိတယ်တချို့ကြတော့ကျွန်တော်တတ်ထူပြနေတဲ့ spot တွဲတာရှိပါတယ်အဲဒီ spot အလွယ်တွဲတဲ့နည်းလေးကိုကျွန်တော်ပြပါမှာဖြစ်ပါတယ်ဒါလူတိုင်းလည်းသိပြီးသားချင်းဖြစ်မယ်တော့မသိသေးတဲ့အတွက်ကျွန်တော်တစ်ဆင့်ပြန်လည် sharing လုပ်ပေးခြင်းဖြစ်ပါတယ်ဗျလူသားကျွန်တော် solenoid ခေါ်ကျွန်တော် relay ဖြစ်ပါတယ်ဒီဥဆိုင်ကလေးမှာရှိပါတယ်ဗျကျွန်တော်အရင်ဦးဆုံး relay ရဲ့ကျွန်တော် diode ကျိုးရပေါ့နော်ကျွန်တော်အပေါင်းနဲ့ဘက်ထရီရဲ့အပေါင်းမှာကျွန်တော်ချိန်ပါမယ်โอเคပြီးရင်လည်းကျွန်တော်ဒီဘက်အမတိုက်ရိုက်ကျိုးလဲကျွန်တော်တိုက်ရိုက်ချိန်လိုက်ပါမယ်သူ့ relay ကပ်ဖို့အတွက်ဆိုရင်တော့ကျွန်တော် relay ရဲ့တစားကိုကျွန်တော်အပေါင်းနဲ့ချိန်ထားတယ်ဒီဘက် relay တစားကိုလည်းကျွန်တော်တိုက်ရိုက်ချိန်ထားပါတယ်ဒါပေမဲ့ကြားထဲမှာကျွန်တော်ခလုတ်လေးတက်ထားပါတယ်ဗျโอเคကျွန်တော်ခလုတ်လေးနေတဲ့ခါမှာ relay လေးကပ်ပြီးကျွန်တော် short ဖြစ်မှာဖြစ်ပါတယ်ကျွန်တော် short ဖြစ်ပြီးကပ်မှာဖြစ်တဲ့အတွက်ကျွန်တော်ခလုတ်လေးနေတဲ့ခါမှာ relay ကပ်သွားရင်ကျွန်တော်မီးရောက်ပြီးတော့ short ဖြစ်မှာဖြစ်ပါတယ် โ
OK ကျွန်တော်ဒီရှေ့ကကျွန်တော်ကတ်တဲ့ဟာလေးကိုကျွန်တော်ဒါမို့တန်နဲ့လုပ်လို့ရပါတယ် BBC နဲ့ကိုယ်ကခလုတ်နဲ့ဖိတဲ့ခလုတ်ကကျွန်တော်ဖိတဲ့ခလုတ်လေးဖြစ်ရပါမယ်เนาะကျွန်တော်စမ်းပြီးတော့ဆက်ပြီးစမ်းကြည့်မယ်โอเคအဆင်ပြေပါတယ်ဗျဒီနေရာမှာကျွန်တော် battery ကိုအဆို battery ဆိုပိုကောင်းပါတယ်အ6တော့သုံးလို့မရဘူးလားဆိုသုံးလို့တော့ရပါတယ်ဒါပေမဲ့ရေရှည်အဆင်မပြေဘူးလားတော့ battery ပျက်စီးသွားနိုင်ပါတယ်ကျွန်တော်သူ့ကို short ဖြစ်ပြီးသုံးတဲ့အတွက်ဒီ battery ကိုသုံးမယ်ဆိုတီးတန့်သုံးမှအဆင်ပြေပါမယ်ဗျနောက် battery ကိုတစ်လုံးနဲ့ဆိုရင်လည်းအဆင်မပြေတော့ ampere တောင်းမှလည်းအဆင်ပြေပါမယ် battery တစ်လုံးနဲ့ဆိုတော့ခဏလေးနဲ့တွဲပြီးကျွန်တော်အားလေးကုန်သွားကျွန်တော်အဆင်မပြေပါဘူးဗျသုံးမယ်ဆိုရင် battery အဆိုကျွန်တော် ampere တောင်းလေးကိုသုံးပါဗျအ6လည်းသုံးလို့ရပါတယ်ဒါပေမဲ့တကြတော့မခံပါဘူးဗျအားလုံးပဲဗီဒီယိုအဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကအကျိုးရှိမယ်ဆိုရင် like လေးလုပ်သွားပါအောင်ဗျကျွန်တော်ဒီဗီဒီယိုကိုတစ်ဆင့်ကန်ပြန်လဲ review လုပ်ပေးထားခြင်းဖြစ်ပါတယ်ဗျအားလုံးကိုကျေးဇူးအများကြီးတင်ပါတယ်